အေးမြချင်းနဲ့ခံစားမှုအသက်ကြိုက်တယ်။ရောင်းညာနေတဲ့မျက်လုံးအတွက်ဗီရိုတိုခုကိုစိတ်ကလည်းခါမနေတဲ့လက်ခံရတယ်လို့ဒီရောက်ချင်းတော့ဖြစ်နေနေလွင်ဘူဟာ2008ခုနှစ်မှာအနုပညာလောကရဲ့စတင်ဝင်ရောက်လာပြီးဇက်ကား60ကျော်ကိုရိုက်ကူးထားပါတယ်။လက်ရှိမှာတော့နေကြိုက်မင်းသားနေထူးနိုင်တဲ့အတူတွဲဖက်ပြီးအမည်မဲ့ဓာသမာဘန်တိုဆန်ညိုဓာဘီရင်စတဲ့ဇလန်းတွေကို Visual Effect Animation တွေထည့်သွင်းရိုက်ကူးခဲ့လို့နယ်မြေတွေရဲ့အားပေးမှုကိုရရှိခဲ့သလို Online မှာပြန့်နှံ့ခဲ့တဲ့မြန်မာပေါကများရဲ့ Group မှာလည်းဝေဖန်မှုတွေခံခဲ့ရပါတယ်။မြန်မာရုပ်ရှင်တွေမှာအားနည်းနေသေးတဲ့ visual effect တွေကိုအဝေဖန်ခံပြီးဒီဇိုင်းမမတ်လှုပ်ဆောင်ခဲ့တဲ့ director လွင်ဘူကဇလန်းဖွဲ့ဇညွန်ရီနောက်ဆုံးကားကူကားဆက်တီးဖြတ်နဲ့ effect မျိုးစုံကိုတယောက်တည်းလှုပ်ဆောင်နေရတဲ့အတွက်သူ့ဇာတ်ကားတွေထွက်တာအချိန်ကြာပြီးအားနည်းချက်တွေလည်းရှိတဲ့အကြောင်းဝန်ခံခဲ့ပါတယ်။ action ဇာတ်ကားတွေကိုပိုအားသင့်သူဖြစ်ပြီးလူဒန်းစားမျိုးစုံကြိုက်တဲ့ action ဇာတ်ကားတွေကိုဘတ်ဂျက်များများရရင်ပိုကောင်းလာအောင်ရိုက်ပြနိုင်တယ်လို့ဆိုပါရယ်အရှင်ကိုဟိုက်ဘတ်ဂျက်နဲ့ရိုက်လိုက်မယ်ဒီကြအဲ့လိုမျိုးပေါ့ခုနအားနည်းနေတဲ့အုံချက်ဘေးဘေးနာဆက်တင်ပစ္စည်းအတုံးတုံးတဲ့အကူညီပြီးရင်နောက် visual effect ပြီးရင်နောက်အရှင်မှာဟို fighting ဝင်စင်တဲ့အဖွဲ့ပေါ့နော်ဒီ team နေအဲ့ဒီဟာဒါဖြည့်ဆွဲမယ်ဆိုရင်ဒီကောင်တကြတူကသူလဲဟိုပါရယ်နေကားရဲ့တော့ကားရဲ့တော့ခွဲလို့ရမှာမဟုတ်တော့ဘူးအရှင်ဆိုတဲ့အောက်ကားတွေကပဲသူကဒီ professor တွေနောက်ဝင်ဝင်ဆန်ချင်းနေချိုးနေကြတာပဲလေဘလုံးကြည့်လိုက်မယ်ဆိုရင်ဘာသာလူတန်းသားမျိုးစုံကြည့်လို့ကြည့်ဖြစ်တဲ့မျိုးစားကိုအဓိကဘာလူလာလဲဆိုတော့ခုနပြောတဲ့အားနည်းချက်ပေါ့နော် budget လူတယ်ဟုတ်ပြီအဲ့ဆိုဟို budget မသုံးမင်းနဲ့အရှင်ကိုကောင်းအောင်ဘလို့ရိုက်မလဲအဲ့ဒါကိုစဉ်းစားကြည့်ပဲအဲ့လွယ်လွယ်လေးဘယ်သူမှပတ်စံမယူရနဲ့လကားရိုက်လိုက်လူပညာကြီးမယူနဲ့အဲ့ဆိုဘတ်ဂျက်ကနေပါနဲ့အဲ့ဒါ budget ဘယ်သူမှပတ်စံမယူရတယ်အမှန်သွားတဲ့ကားသမားတွေကဆက်မြစ်တန်နဲ့ကူညီလိုက်အဲ့တေးဥဆောင်တွေလည်းမြစ်တန်နဲ့ကူညီလိုက်အဲ့ဆိုရင်အဲ့ဟိုအရှင်ကိုဇိတတတတနဲ့ကောင်းအောင်ရိုက်မယ်ဆိုရင်အဲ့ဒါအဲ့နည်းရှိတယ်နေကြိုက်ကားတွေအပြင်တဘာဝလွန်ဇက်ကားတွေကိုနမေရမင်းသားတွေဖြစ်တဲ့ခန့်စီသူမင်းမော်ကွန်ဇေယဲထက်မြတ်သူကျော်စတဲ့မင်းသားတွေနဲ့လည်းရိုက်ကူးထားပါသေးတယ်။လိုအပ်နေတာကဘတ်ဂျက်တစ်ခုတည်းမဟုတ်ဘဲကိုယ်နိုင်ငံကရိုးရာယဉ်ကျေးမှုတွေကိုစမ်းသစ်တဲ့ idea တွေနဲ့ပေါင်းစပ်ဖန်တီးတင်ပြီးဟာကွက်တွေကိုထောက်ပြတာကိုလည်းလက်ခံပါတယ်လို့ director လွင်ဘူကဆိုပါတယ်။မြန်မာဗီဒီယိုဇာတ်ကားတွေအတွက်အဓိကအားနည်းနေတာကဈေးကွက်ပါလို့လည်းထောက်ပြခဲ့ပါတယ်။နိုင်ငံတကာမှာကိုကစမ်းသစ်အောင်ပြဖို့ဆိုရင်ကိုနိုင်ငံရဲ့ရိုးရာပေါ့နော်ရိုးရာအမွေနှစ်ခုခုနဲ့ပတ်သက်တဲ့ဟာမျိုးပြရင်တော့သူများတွေစမ်းသစ်နိုင်မယ်အဲ့ဒါကမှဘလိုင်းတက်တက်ပါဝင်တော့သူကဇလန်းနဲ့မှအရာနည်းဖြစ်တဲ့ဟာမျိုးဆိုရင်ကိုကောင်းတာပါအဲ့ဒါမျိုးအဲ့လိုမျိုးဟာမျိုးတွေလုပ်တင်တယ်ပေါ့နော်အဲဒီမှာအဓိကလိုအပ်တာကဈေးကွက်ထုတ်လို့သူလည်းမဟုတ်ဘူးHR လည်းမဟုတ်ဈေးကွက်နံပါတ်1ကဈေးကွက်ဈေးကွက်ရှိရင်ခုနှစ်ခုကသွားတူရောရောက်လာလိမ့်မယ်အဓိကဈေးကွက်ဖန်တီးဖို့ပညာရှင်တွေလိုအပ်တာနံပါတ်1ပေါ့နော်အဲ့ဒါသူကပတ်စံရှိတိုင်းလည်းမရဘူးသူကဒီ market ကိုကျွမ်းကျင်တဲ့သူမျိုးတွေသူတို့နိုင်ငံတွေမှာဆိုတော့အဲ့ distribution ဘိုင်းကိုတက်တဲ့ပညာရှင်တွေထားတယ်သူစီးပွားရေးထဲမှာအဲ့လိုပေါ့ market ကျွမ်းကျင်တဲ့သူတွေနံပါတ်1ကအဲ့လိုပေါ့ market local market တစ်ခုနဲ့ရမလား local market ကမရဘူးဥစားအဲ့ဒါဆိုရင်တခြားဒီ worldwide ကိုဘယ်လိုသွားမလဲ။အမှုဒီ indigenous နိုင်ငံတွေကိုတရားဝင်ပုံစံနဲ့ဒီဟို legally ဘယ်လိုဖြန့်မလဲဆိုတော့ကျွမ်းကျင်လာတဲ့ဥပဒေရောပါကိုကျွမ်းကျင်လာတဲ့ဟို market ဈေးကွက်ပညာရှင်တွေတော့တယ်။ဈေးကွက်ဖြစ်သွားပြီဆိုရင်ထုတ်လုပ်သူတွေကရောက်လာမှာပဲ။တွားတယ်